ခရိုနီတတိခရောမင်းသမီးကြီးနဲ့ဇက်တူတူကပြတော့မယ်အောင်စဘူးအခုလက်တလောအင်တာနက်စာမျက်နှာပေါ်မှာအတော်လေးကိုမှဟိုလေးကြော်ဖြစ်သွားခဲ့တဲ့သတင်းတစ်ခုကိုတင်ဆက်လို့ပေးသွားပါမယ်ဒါကတော့မြန်မာရုပ်ရှင်လောကရဲ့နာမည်ကြီးဆုံးမင်းသားအောင်စဘူးနဲ့ထိတ်တန်းကယ်မင်းသမီးကြီးတူတို့အတူတူတွဲဖက်ပြီးကပြလေ့ကျင့်ကပြနေတဲ့ဗီဒီယိုဖိုင်လေးကထွက်ပေါ်လို့လာခဲ့ပါတယ်ဒီမင်းသမီးကတော့နိုင်ငံရဲ့ထိပ်တန်းစည်းရင်းဝင်အကယ်ဒမီဆုတွေအများကြီးသိမ်းပိုက်ထားသူဖြစ်သလိုမြန်မာနိုင်ငံရဲ့အချမ်းသာဆုံးဘီလီယံနာတထေးကြီးတူရဲ့ဇနီးလည်းဖြစ်ပါတယ်။ပုံမှန်အဖြစ်ဒီလောက်အရှိန်အဝါကြီးတဲ့မင်းသမီးတွေဟာဇက်ခုံပေါ်မှာတက်ကလေးမရှိပေမဲ့မင်းသားအောင်စဘူးရဲ့ကြီးမားလာတဲ့အောင်မြင်မှုအရှိန်အဝါကြောင့်အခုဆိုရင်တော့ထိပ်တန်းမင်းသမီးကြီးကိုပါဇက်ခုံပေါ်သို့အရောက်ဆွဲခေါ်နိုင်ခဲ့ပြီပဲဖြစ်ပါတယ်။အခုလိုမျိုးသူတို့နှစ်ယောက်အတူတူအပတ်တစ်ခုလေ့ကျင့်နေခဲ့ကြတာမကြခင်မှာတော့ပရိသတ်အတွက်ကြီးမားတဲ့အမှုပညာ project တစ်ခုကို surprise တိုက်ဖို့ပြင်ဆင်နေတယ်လို့ပြောဆိုနေကြကြပါတယ်။အောင်စဘူးနဲ့ဒီထိတ်တန်းမင်းသမီးတို့ရဲ့ရှာရှာပါပါအတွဲဖက်နိုင်ဆုံးကိုတော့ပရိသတ်တို့ကစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်။အားလုံးသိချင်နေကြတဲ့မျက်နှာဖုံးကိုချုပ်ပြလိုက်ပြီးဖြစ်တဲ့သမတ်ဆန်ကအစီအစဉ်က strawberryသမက်ဆင်ကအစီအစဉ်ရဲ့ strawberry မျက်နှာဖုံးပိုင်ရှင်ကတော့ဘယ်သူဖြစ်မလဲဆိုတာပေါ်ပေါက်လာပြီပဲဖြစ်ပါတယ်။ strawberry မျက်နှာဖုံးပိုင်ရှင်ဟာတော့ခင်မိုးပကြီးပဲဖြစ်ခဲ့တာပါ။ဒါကြောင့်လေပရိသတ်တွေခံမှန်းထားခဲ့ကြတဲ့အဆိုတော်နဲ့မျက်နှာဖုံးပိုင်ရှင်ဟာတော့ကွက်တီကျသွားခဲ့ပါတယ်။သမက်ဆင်ကအစီအစဉ်စားတဲ့ကပရိသတ်တချို့ကသိချင်နေကြတဲ့မျက်နှာဖုံးပိုင်ရှင်ဟာတော့ strawberry မျက်နှာဖုံးပိုင်ရှင်ပဲဖြစ်နေခဲ့ပါတယ်။ strawberry မျက်နှာဖုံးပိုင်ရှင်ဟာချစ်စရာကောင်းတဲ့အမူအရာလေးတွေနဲ့အတူကပြဖြောပြပေးလို့လေအားလုံးကတော့သိချင်နေကြကြတာပါ။ဒါပြင်မှာတော့အတန်ပါပါအားကောင်းကောင်းနဲ့ချိုမြကြည်လင်နေတဲ့အတန်လေးနဲ့တချင်းတိုင်းကိုလည်းအကောင်းဆုံးဖြောပြတင်ဆက်ပေးခဲ့တဲ့သူလည်းဖြစ်ပါတယ်။ strawberry မျက်နှာဖုံးပိုင်ရှင်သူဆိုသမျှတချင်းအားလုံးဟာလည်းပရိသတ်တွေနားတွေကိုတော်တော်လေးကိုမှဆွဲလန်းစေခဲ့တဲ့ຢာတွေပဲဖြစ်ပါတယ်။အခုဆိုရင်တော့ strawberry မျက်နှာဖုံးပိုင်ရှင်လေးကတော့ဘယ်သူဖြစ်မလဲဆိုတာအားလုံးကတော့သိရှိသွားကြပြီပဲဖြစ်ပါတယ်။အဲ့ဒီတော့ဗီဒီယိုအစမှာပြောခဲ့သလိုပါပဲအဆိုတော့ခင်မိုးပကြီးဖြစ်ခဲ့တာပါခင်မိုးပကြီးဟာတော့အပြင်မှာအေးချမ်းတည်ငြိမ်ပေမဲ့လည်း strawberry မျက်နှာဖုံးဆွလိုက်တဲ့အချိန်မှာချစ်စရာအမူအရာတွယ်တွယ်လှလှလေးမို့တချို့ကတော့မထင်ခဲ့ကြတာပါဒါပေမဲ့လည်းခင်မိုးပကြီးရဲ့အမခံဖန်တွေကတော်တော်များများကတော့ခံမှန်းနိုင်ခဲ့ကြပါတယ်ဗန်နီဖြိုရဲ့ရှိုးပွဲမှာအထင်လွဲနေကြတဲ့သူတွေကိုအခုလိုမျိုးပြက်လက်ဖြည့်ရှင်းလာတဲ့အဆိုတော်ထွင်းသရာဘိုဝိုင်းရဲဆိုတော်ကြီးထွင်းသရာဘိုကတော့မကြသိမိကမှကျမပြုလုပ်တဲ့အဆိုတော်ဗန်နီဖြိုရဲ့ရှိုးပွဲနဲ့ပတ်သက်ပြီး online ပေါ်မှာလူပြောများနေတဲ့ကိစ္စတခုကိုအခုလိုမျိုးရှင်းလင်းပြောကြားလာခဲ့ပါတယ်။ online ပေါ်မှာထွင်းသရာဘိုကိုတချင်းခေါ်ဆိုပြီးမှအဆက်ကွယ်ခဲ့ရတဲ့ဗန်နီဖြိုဆိုပြီးတော့ပရိသတ်တွေအာယုံလာအောင်လို့ရေးသားထားကြတဲ့သတင်းတွေပေါ်မှာသူမကတော့စေတနာပြည့်နဲ့ကာကွယ်ပြောဆိုပေးခဲ့ပါတယ်။မထွန်းကတော့တချင်းတစ်ပုတ်ကိုတီးဆိုတဲ့နေရာမှာဘယ်ဆိုတော့မဆိုအမျိုးသမီးနဲ့မျိုးသားတီးဆိုရတဲ့အတန်အနှိတ်အမြင့်ခီးချင်းမတူကြဘူးလို့ရှင်းပြလာခဲ့ပါတယ်